အခုမြောက်ပိုင်းခုနှစ်ဖွဲ့ကဒါအခုຫນွေဥတော်လည်းကြီးမှာအများကြီးတိုက်နေတယ်ပေါ့နော်ကိုကန်တို့ပလောင်တို့ SSPP တို့ KIA တို့ AA တို့လက်ရှိဒါတွေကတိုက်နေတယ်ပေါ့နော်အေးသူတို့ဒါတော်လည်းကြီးကထွက်သွားရင်တော်လည်းကြီးကရက်နာပလိုက်ရင်ဖဖို့တို့တော်လည်းကြီးကပြီးဖို့မလွယ်တော့လုံးဝပြီးဖို့မလွယ်တော့နော်ဘသူပဲဖနောက်ကိုဖင်ပိတ်ပြီးညင်ညင်အဲ့ဒီမြောင်ပိုင်းအဖွဲ့တွေတော်လိုင်းကြီးကထွက်သွားရင်ရက်နာသွားရင်ပြီးဖို့လုံးဝမလွယ်တော့ဘာဖြစ်လို့လဲအခုကြည့်လေဖဖို့ပြောပြစီဆိုင်မြို့ကိုပြန်ပေးလဲရပြီဟောနောက်အခုလွိုင်းကော်မြို့ကိုပြန်သိမ့်ဖို့အတွက်အင်းအားအလုံးရင်းနဲ့ခြိတက်လာဝေဟင်ကရောမြေပြင်ကရောနှစ်ခုစလုံးအင်အားလုံးရင်းနဲ့ခြိတက်လာပြီအဲ့ဒါကိုခုခံကာကွယ်ဖို့အတွက်ကြရားလို့ခေါ်တဲ့ကရီနီ PDF တွေမှာဗမလဲပတ်စံဗမလဲလက်နက်ခဲမီချောက်ပတ်စံနဲ့လက်နက်ခဲမီချောက်လိုတယ်နော်ပတ်စံနဲ့လက်နက်ခဲချောက်အဲ့ကြောင့်ဟိုຫນွေဥတော်လည်းကြာရင်မဲအောင်လိုက်ကြိုက်တယ်မဲအောင်လိုက်ကြိုက်တာຫນွေဥတော်လည်းကြာလीကြိုက်လीပဲဘိုးဘိုးတို့တော်လည်းသမားတွေကຫນွေဥတော်လည်းကြာတာကိုမကြိုက်ဘူးနော်ဘိုးဘိုးတို့တော်လည်းသမားတွေကຫນွေဥတော်လည်းကြာတာကိုမကြိုက်ဘူးမဲအောင်လိုက်ကကြာတော့ຫນွေဥတော်လည်းကြာရင်ကြိုက်တယ်ဘာဖြစ်လို့လဲဆိုရင်ပတ်စံရှိတဲ့သူစီးပွားရေးတစ်ခုလောက်တာနဲ့ပတ်စံမရှိတဲ့သူစီးပွားရေးလောက်တာနဲ့ဘာကွာတလဲပတ်စံရှိတဲ့သူကစီးပွားရေးလောက်တာကတစ်ခါရှုံးနှစ်ခါရှုံးသုံးခါရှုံးငွေမျိုးရင်ငွေနဲ့လိုက်နိုင်တယ်ပတ်စံမရှိတဲ့သူစီးပွားရေးလောက်တာကတစ်ခါရှုံးနှစ်ခါရှုံးသွားပြီမလိုက်နိုင်တော့ဘူးပြောင်းဟောຫນွေဥတော်လိုင်းကြီးကလည်းဒီတိုင်းပဲနော်မြောက်ပိုင်းမာမိတ်ခုနှစ်ဖွဲ့ဥဆောင်ပေးနေလို့သာຫນွေဥတော်လည်းကြီးကခံစားနေတာကဲလို့မြောက်ပိုင်းမာမိတ်ခုနှစ်ဖွဲ့ຫນွေဥတော်လည်းကြီးကရက်နာပလိုက်ပြီမပါတော့ဘူးဆိုရင်ဘိုးတို့မဲအောင်လည်းဘာနဲ့တွားတိုက်ကြမလဲပြည်သူမှာပတ်စံမရှိတော့ဘူးပြည်တွင်းထဲကပြည်သူတွေလည်းငတ်လို့မသေးုံတမဲပဲရှိတော့တယ်ကဲအကုန်လုံးမြင်နေတွေ့နေကြတာပဲပြည်ရင်းကပြည်သူကလည်းငတ်လို့မသိရတော့ပဲပြည်ပကပြည်သူတွေကလည်းပဲအခုထိုင်းကပြည်သူတွေဆိုလဲဟိုဟာလောက်ရတာနဲ့ဒါလောက်ရတဲ့နဲ့အကျွေးတွေကိုဘုံလောကိုရီးယားသွားတဲ့အကျွေးတွေနဲ့ဂျပန်သွားတဲ့အကျွေးတွေနဲ့စင်ကာပူသွားတဲ့အကျွေးတွေနဲ့ဟောအဲ့ဒီအကျွေးတွေနဲ့ဂျားတဲ့ကပြည်သူကအော်တော်လည်းမြန်မြန်ပြီးပါစေဆိုပြီးသူတို့ရဲ့ချွေးနှဲစာလေးတွေကိုဖဲ့ပြီးလှူပေးနေတာနော်ထိုင်းကပြည်သူတွေဆိုပိုရောင်းဆိုးသေးတယ်သူတို့မှာပတ်စံတော့မရှိဘူးအဲ့ဒီမရှိရှိတဲ့ဂျားတွေကဟိုအငတ်ခံပြီးတော့ကိုလှူတာဗျာထိုင်းကပြည်သူတွေကနော်ဒါကြောင့်နွေဦးတော်လည်းမှာထိုင်းကပြည်သူတွေအတော်ဆုံးပဲမရှိရှိတဲ့ဂျားတွေကနေအငတ်ခံပြီးတော့ကိုလှူတာဗျာထိုင်းကပြည်သူတွေကနော်ဒါပေမဲ့မဲအောင်လိုက်စစ်တပ်ကကြာလီကြိုက်တယ်သူကပတ်ဆက်ရှိတယ်လက်နဲ့ထုတ်တဲ့စိုက်ယုံရှိတယ်ဟောစစ်သားလားလာခဲ့လေအာတမဆွဲထဲ့မယ်လीစစ်သားမရှိတော့ဘူးလားသူ့အနေနဲ့မကြောက်အာတမဆွဲထဲ့လိုက်မယ်အခုဆိုပထမအတုံ9000ရသွားပြီဒုတိယအတုံနောက်ထပ်9000ဆို1000 1000ဆိုမနေဘူးပြီးတော့အဲ့တသောင်းပြည်သူတွေက2000လောက်ပဲကိုယ်သဘောနဲ့ကိုစစ်ထဲဝင်ကျင်ကြတာကျန်တဲ့8000လောက်ကစစ်ထဲမဝင်ကျင်ကြဘူးပြောတင်တာကပြည်သူချင်းအိမ်ချက်အိမ်ချက်ချင်းအုံးမဲတုတ်ပြီးခွက်ခိုင်းတာဗျာတကယ်ပြောရင်စစ်မြေပြင်မှာအတဲအတဲမှာစစ်မှုထားခိုင်းလို့သာရှေ့တန်းရောက်လာတာဘို့ဘယ်လိုလုပ်မတိုက်ရဘူးလေမပြစ်ချင်ဘူးလေဗျာနော်အတင်းကတည်းကမင်းအောင်လိုက်စစ်မှုထမ်းခိုင်းလို့သာရှေ့တန်းရောက်လာတာမပြစ်ရဘူး
မတက်ရဘူးအဲ့ဒါပြည်သူတွေပြည်သူချင်းချင်းကိုဝဲအောင်လည်းကအုံးမဲတုတ်ပြီးတတ်ခိုင်းတာနော်အဲ့တော့သူ့မှာပတ်စံလည်းရှိတယ်လက်နက်လည်းရှိတယ်ပြီးတော့စစ်သားလည်းပဲအတင်းအဓမ္မပြည်သူချင်းချင်းကိုအုံးမဲတုတ်ပြီးခုတ်ခိုင်းတယ်ဗျာအဲ့တော့ကြာလေဖုန်းဖုန်းတို့နေဦးတော်လိုင်းဘက်ကပြည်သူတွေကချေကုံလက်ပန်းကြလေကြာလေနေဦးတော်လိုင်းဘက်ကပြည်သူတွေကချေကုံလက်ပန်းကြလေဟောကြာလေမင်းအောင်လိုင်းကကြိုက်လေပဲဒါကြောင့်မင်းအောင်လိုင်းကမကြကြအောင်ဇက်မျောကြီးဖြစ်အောင်လှုပ်ထားတာနော်နှစ်ယောက်စလုံးလက်ဝတ်စင်ပေါ်မှာအချီကြလေနော်တစ်အချီဟောတစ်အချီတုန်းကအာရှိပါရှိနဲ့ထိုးနိုင်တယ်နှစ်အချီကြတော့နည်းနည်းပြော့သွားတယ်သုံးအချီကြတော့ပြော့သွားတယ်လေးအချီပြော့ငါးအချီပြော့သွားတယ်ခြောက်အချီပြော့ခွန်အချီပြော့ရှစ်အချီပြော့ကိုးအချီဆယ်ချီဆိုတယောက်မှမထိုးနိုင်တော့ဆယ်ချီဆိုတယောက်နဲ့တယောက်ဒီလိုအကျဉ်းသာပေးတယ်လို့ဖြစ်သွားပြီအားမရှိတော့ဘဘတို့ຫນွေဦးတော်လည်းဘက်ကပြည်သူတွေကအကွာတော်တော်ပြော့နေပြီအာသိမရှိတော့တော်တော်ပြော့နေအာသိမရှိတော့ဘာဖြစ်လို့လဲဆိုတော့ခေါင်းဆောင်တဲ့သူတွေကလည်းဘာမှမလုပ်နိုင်ဘူးဆိုတာဘုံဘုံတို့ပြည်သူတွေလည်းတော်တော်လီသိကုန်ကြပြီเนาะခေါင်းဆောင်တွေလည်းဘာမှမလုပ်နိုင်ဘူးဆိုတာသိနောက်တစ်ခုကဒီအငတ်ခံပြီးတော့ကိုเนาะအငတ်ခံပြီးတော့ကိုလှူဒန်းတဲ့ပတ်စံတွေကလည်းဒီအဲ့ဒီကိုမရောက်ဘဲနဲ့တော်တော်များများကချမ်းသာကုန်ကြပြီဆိုတာလေအသိကုန်ကြပြီပေါ့နော်အဲ့တော့ပြည်သူကမပေးရတော့အပေးရတော့ဖုံးဖုံးပြောတယ်နော်ပေးပါဒါမှမဟုတ်တိုက်ရိုက်ပေးနော်ဘသူကမှမပေးနဲ့ဘဝကမှမပေးနဲ့တိုက်ရိုက်ပေးတိုက်ရိုက်ပေးတိုက်ရိုက်တကယ်စစ်တိုက်နေတဲ့အဖွဲ့တွေကိုတိုက်ရိုက်ပေးဘသူကိုဘဝကိုမှပုပ်ကိုဆွဲပါတီဆွဲမပေးနဲ့ဟုတ်လားအဲ့ဒီပုပ်ကိုဆွဲပါတီဆွဲပြီးပေးလို့ရှိရင်တော့စိတ်ဓာတ်ကြစရာတွေကြီးဖုံးဖုံးတို့မင်းကကြားရမှာပဲเนาะစိတ်ဓာတ်ကြစရာတွေမင်းကကြားမှာအဲ့တော့ဖုံးဖုံးတို့ပြည်သူတွေကအငတ်ခံပြီးပေးတယ်ခေါင်းဆောင်တဲ့သူတွေကလည်းမဟုတ်ဘူးထောက်ဖို့တွေကလည်းချမ်းသာကုန်တယ်အဲ့တော့ဖဖို့တို့ပြည်သူတွေကခြေကုံလက်ပန်းတွေကြစိတ်တွေစိတ်တက်တွေကြစိတ်တွေပြတ်ပြီးတော့မပေးကျင်တော့အဲ့တော့မြေပြင်မှာစစ်တိုက်တဲ့သူတွေကလည်းပတ်စံမရှိရင်ကြည်စံမရှိဘူးလေကြည်စံမရှိဘာနဲ့သွားတိုက်မလဲအဲ့တော့မင်းအောင်လိုင်းကအင်းအားမရှိတဲ့နေရာတွေကိုတမျိုးပြီးတမျိုးပြင်းပြသိမ်းကုန်တယ်လေဟင်အင်းအားမရှိတဲ့နေရာတွေကိုတမျိုးပြီးတမျိုးပြန်သိမ်းကုန်တယ်အခုစကိုင်းတိုင်းဆိုရင်လည်းသိမ်းထားတဲ့ဟာတွေကုန်ပြီလေဟင်စကိုင်းတိုင်းဆိုလဲသိမ်းထားတဲ့နေရာတွေကုန်ပြီလေပြန်ပေးလေးရပြီလေဟောအခုလည်းပဲကရားလို့ခေါ်တဲ့ကရီနီပြည်နယ်တဲကိုသူတို့ပြန်လဲသိမ်းပိုက်ဖို့အတွက်ကောင်းကင်ဟာရောမြေပြင်ဟာရောအဲအလုံးကြီးနဲ့ဝင်လာတယ်ဝင်လာတယ်ဖုံဖုံဆိုလို့ရှိရင်ဟိုတစ်တုံညာနှစ်ကိုစစ်စရေးတဲကပြောတယ်လေဟာတစ်တုံညာနှစ်ကိုစစ်စေးမြောက်ပိုင်းတိုက်တုံးကရင်တိုက်မွန်တိုက်ချင်းတိုက်ကယားတိုက်တိုင်းခွနတိုက်ဗမာတိုက်အေအေတိုက်ကချင်တိုက်တနိုင်ငံလုံးတိုက်ကြပါတိုက်ကြပါဒါပေမဲ့ဖဖို့ပြောတာထက်မြေပြင်ကစစ်ဘရင်ကြီးကသူတို့ပိုတိတာဗောပိုတက်တာဗောဘာကြောင့်မတိုက်တာလဲတော့ဖဖို့လည်းမသိဘူးဗောနော်ဖဖို့တို့ကမြေပြင်ကစစ်ဘရင်ကြီးလောက်ဘယ်သိမလဲဘယ်သိမလဲเนาะတစ်တုံညာနှစ်ကိုစစ်စီတိုက်ထဲကအားလုံးဗျိုင်းတိုက်ထားကြဗျိုင်းတိုက်ထားကြလို့ပြောတာအလကားပြောတာမဟုတ်ဘူးတကယ်လို့တစ်တုံညာနှစ်ကိုစစ်စီရက်သွားရင်ကိုးကန့်ရက်သွားရင်ပလောင်ရက်သွားရင်အဲ့ဒီကိုးကန့်မှာနှစ်ကိုယ်တုံးကအခြေချနေထိုင်နေတဲ့စစ်ဌာနချုပ်တွေကဘယ်ဝရောက်လာမလဲဒီဘက်ကိုရောက်လာမယ်လी
八郎困难没有难嘛，啊，七七你谈你的，但一你他那就的比划的撒开你个白骨要了，第八天骨要了没哩？好点没啦？哎呦，骨干嘛？是的，是亏的个，第八天骨要了的，八郎嘛是的，是亏的个，第八天骨要了的，哎呦。阿内的尼亚里个，阿内的说，把阿内的说，人家开下米叫，吹大皮带尼亚的，阿内的尼亚里个，变米咯，实在也等一摆头看下啦，哦，喏，那叫过干嘛去的？吃亏的个，第八天要拿的，把老马去的吃亏的个，第八天要拿的，好，阿古一看一比。妈妈的那个楼嘛，一看比嘛，是亏阿弥陀佛呗，阿弥陀佛呗。把老道庙来说，婆婆路当起我死的啊！阿姑不地道忙着，那没有那人那个当起死的。那当东当老古死的，不地道忙着，那没有那人那个是亏那当东当老死的，喏。哎，老弟，阿姑说了些，一看比那个给。阿拉嘎这种一个等来比，阿里一看比那这个吃亏的，别个要么嘞？第八天个要了嘛不？阿里讲第八天个都得对比不？别，他叫都名在中在他家做，阿拉个不要了。